မင်္ဂလာပါခင်ဗျာ Good Wedding Training Center ဂေးဆက်တင်တန်းကျောင်းမှာပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ Wedding Defense တွေက Excessive Reinforcement လို့ခေါ်တဲ့ဘေးသားကလိုအပ်သည့်ထက်ပူထွက်နေခြင်းကိုဆွေးနွေးပေးသွားမှာဖြစ်ပါတယ် Excessive Reinforcement ဆိုတာကဘေးဆိုရာမှာသတ်မှတ်ထားတဲ့ပမာဏထက်ပိုပြီးဘေးသားတွေစုပုံနေခြင်းပူထွက်နေခြင်းကိုဆိုလိုပါတယ်ဂေးဆိုရာမှာဂေးသားဟာမူလပစ္စည်း base metal ရဲ့မျက်နှာပြင်နဲ့တညီတဲ့ရှိရမှာမဖြစ်နိုင်ပါဘူး။ဒါကြောင့်မို့လို့အနည်းငယ်သော reinforcement ရေဝရအဖြစ် 1.5 mm မှ3 mm အထိကိုခွင့်ပြုလေရှိပါတယ်။ Excessive reinforcement ဖြစ်ရတဲ့အကြောင်းရင်းတွေကတော့ကားလန့်များသွင်းခြင်းကြောင့် Excessive reinforcement ဖြစ်နိုင်ပါတယ်။သတ်မှတ်ကားရန်အတွင်းဒါမှမဟုတ် WPS မှာပါတဲ့ကားရန်အတိုင်းသာစော်ဖို့လိုအပ်ပါတယ်။နောက်တစ်ချက်ကတော့ travel speed နှင်းလုံးရင်လည်း excessive reinforcement ဖြစ်နိုင်တာကြောင့်သတ်မှတ်နှုန်းသားအတိုင်းသာစော်သင့်ပါတယ်။နောက်တစ်ချက်က heat input များလွန်ခြင်းကြောင့်လည်း excessive reinforcement ဖြစ်နိုင်တာကြောင့်ဂေသားအလိုင်းများစွာစော်တဲ့အခါမှာဂေသားတလိုင်းစော်ပြီးရင်ခဏနားပြီးမှနောက်တလိုင်းကိုစော်သင့်ပါတယ်နောက်တစ်ချက်ကဂေစော်တဲ့အနေအထားမမှန်ရင်လည်းဂေသားဟာတစ်ဖက်တည်းကိုစောင်းပြီးခုံးထွက်လာနိုင်တာကြောင့်ဂေစော်တဲ့အနေအထားမှန်ကန်ဖို့လည်းလိုအပ်ပါတယ် excessive reinforcement ဂေသားပူချက်နေခြင်းဆိုတဲ့ပြစ်ချက်ဟာထုတ်လုပ်သက်ဆင်တဲ့ပစ္စည်းရဲ့ကြံ့ခိုင်မှု strength ကိုတိတိကျကျထိခိုက်ခြင်းမရှိတော့လဲသက်ဆင်မှုအပိုင်းအသုံးချမှုအပိုင်းနဲ့ဒေတာတရမှုအပိုင်းမှာတော့အနောက်ရှက်ဖြစ်ပေါ်တတ်ပါတယ်။ဒါကြောင့်မို့လို့ရေဘူးအားအဖြစ်3 mm ထက်ပိုတဲ့ဂေသားပူထွက်နေခြင်းကို wedding defense ဂေပြစ်ချက်အဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။ဂေသားပူထွက်နေတဲ့နေရာတွေကိုဂလိုက်တာပစ်တိုက်စားခြင်းသို့မဟုတ်အခြားနည်းလမ်းများနဲ့ဖယ်ရှားခြင်းပြုလုပ်တဲ့အခါမှာအချိန်ကုန်ခြင်းလှုပ်အားဆုံးရှုံးခြင်းကုန်ကျစရိတ်ပူခြင်းစတဲ့မလိုလားအပ်တဲ့ကိစ္စတွေဖြစ်လာနိုင်တဲ့အတွက်ကြောင့်မို့လို့ excessive reinforcement ဂေသားပူထွက်နေခြင်းမဖြစ်အောင်စော်ကြဖို့အကြံပြုတင်ပြလိုက်ပါတယ်ကျွန်တော်တို့ Good Wedding Training Center ဟာဂေဆက်ပညာကိုအခြေခံအစပြီးကျွမ်းကျင်သည့်အထိစာတွေရောလက်တွေရောစနစ်တကျသင်ကြားပေးနေတာကြောင့်ဂေဆက်ပညာကို professional ကြတက်ကျွမ်းကျင်နေဆိုရင်တော့ Good Wedding Training Center ကိုလမ်းလာခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ကျေးဇူးတင်ပါတယ်